ဟုတ်ကဲ့ဗျကျွန်တော်အခုဒါပေးထားတဲ့ခေါင်းစဉ်လေးအတိုင်းပဲကျွန်တော်တို့အိန္ဒိယမှာအဓိကကျတာကမီးပူဆောင်အဓိကကျတယ်အဲ့တော့မီးပူဆောင်နဲ့ပတ်သက်တဲ့ကိစ္စဆိုတော့ကျွန်တော်အိမ်ရှင်မတွေနဲ့လည်းဆိုင်တယ်လို့ဒါအိမ်နဲ့အခြားမိသားစုဝင်တွေလည်းသိတဲ့ကိစ္စဖြစ်တော့ကျွန်တော်အဲ့ဒီကိစ္စပြောပြချင်တာဖြစ်တယ်အဲ့တော့အိမ်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာကျွန်တော်တို့ကအိမ်တိမ်မှာအဓိကအလိုအပ်ချက်တွေရှိနေတာကစားဝတ်နေရေးအိမ်တိမ်ဆိုတာနေဖို့စားဖို့မှာလူတယောက်မှာဗျာစဉ်းစားကြည့်စားရေးဝတ်ရေးနေရေးမှာကျွန်တော်တို့စားတယ်စားရရှိတာကိုစားတယ်ဒါပေမဲ့စားတာ2ရက်3ရက်လောက်ပြတ်သွားရင်အဆင်မပြေတော့ဘူးเนาะအဝတ်ဆရာမရှိဘူးကျွန်တော်မဝတ်ဘူးဗျာနေမယ်ဒါပေမဲ့ဘာမှတော့မဖြစ်ဘူးမစားရရင်လူကတည်သွားနိုင်တယ်အဲ့တော့အာဟာရနဲ့ပတ်သက်တဲ့ကိစ္စကအိမ်တိမ်မှာမီးပူဆောင်ကစပါတယ်အဲ့တော့မီးပူဆောင်နဲ့ပတ်သက်ပြီးကျွန်တော်တို့အသိအသင့်တာတွေအများကြီးရှိတယ်ဗျမြန်မာကျွန်တော်တို့ပညာမှာစမ်းပညာမှာလည်းရှိတယ်အိမ်တိမ်ရဲ့ဘယ်နေရာဘယ်နေရာတွေပြီးတော့ကျွန်တော်တို့တရုတ်ဖုံးရွှေပညာတွေမှာလည်းဒါတွေရှိတယ်ဘယ်အိမ်ကဘယ်အခန်းကဘယ်လိုနေရာချထားရမယ်ဘယ်လိုဒီအယောင်တွေတုတ်ကြမယ်နော်ဘလိုပုံစံပြင်ဆင်တဲ့နေဆိုတာအိတ်ခန်းတစ်ခန်းအိမ်ခန်းတစ်ခန်းဧည့်ခန်းတစ်ခုမီးပူဆောင်ရေချိုးခန်းအိမ်နာအစကျွန်တော်တို့အကုန်လုံးရှိတယ်ပေါ့နော်အဲ့တော့အိမ်တိမ်မှာကျွန်တော်တို့ပြင်ဆင်ရတဲ့နေရာမှာအခုကျွန်တော်အရင်စပြောတာမီးပူဆောင်ပေါ့နောက်ရက်ဒီကျွန်တော် live လွှင့်ခဲ့သည်ရှိတော့အခြားအိတ်ခန်းတို့ဧည့်ခန်းတို့ဘလိုထားတဲ့နေဆိုတာလေးတစ်ချက်တော့ကျွန်တော်ပြောပေးပါမယ်အဲ့တော့အိမ်တိမ်မှာဗျာကျွန်တော်တို့ကမီးပူဆောင်တက်တက်ရှိကြတဲ့အိမ်တွေများပါတယ်နော်အဲ့တော့ထမင်းချက်တဲ့ကျွန်တော်တို့မီးပူဆောင်ထဲမှာအိုးခွက်ပုဂံတွေရှိမယ်ကြောင်အိမ်တွေပုဂံစင်တွေပါညာရှိမယ်နောက်ပြီးတော့ကျွန်တော်မီးပူထဲမှာရေခဲတက်တာရှိမယ်အသားတွေငါးတွေထည့်တာပေါ့ရေခဲတက်တာထားကြတယ်အဲ့တော့ကျွန်တော်တို့မီးပူဆောင်ထဲဝင်လိုက်ပြီးဆိုရင်အနံ့ဇိုးတွေထွက်နေလို့မရဘူးဗျမီးပူဆောင်ကပြီးတော့မီးပူဆောင်ထဲမှာထားတဲ့ရေခဲတက်တာဖွင့်လာရင်တအားအနံ့ဇိုးတာတွေဖြစ်နေလို့မရဘူးမီးပူဆောင်မဲ့တော့မီးပူအနံ့တော့ရှိမှာပဲဆိုတာကိုလက်ခံလို့ရတယ်ဒါပေမဲ့အနံ့ဆိုးနေတာမျိုးတွေအချို့ဆိုရင်ပြငားတွေပါတွေကင်နေငားတွေပါတွေကင်ပြီးတော့အမိုက်တောင်းနေထည့်လိုက်တယ်အဲ့ဒီအမိုက်တောင်းနေထည့်လိုက်တဲ့ငားရဲ့ငညီနဲ့အရာထွက်နေတယ်အမိုက်တောင်းအဖုံမဖုံနာတာမျိုးအချို့ရေခဲတက်တာတွေကိုတန့်ရှည်မလို့ဘူးရေခဲတက်တာကဖွင့်လိုက်တာနဲ့အနံ့ဆိုးကြီးထွက်ပြီးတော့အဲ့လိုမျိုးတွေဖြစ်နေတယ်မထွက်ကောက်ဘူးမဟုတ်ထွက်တဲ့နဲ့ဒါပေမဲ့တအားဆိုးဝါးနေတဲ့အနံ့မျိုးတွေမဖြစ်တဲ့ဘူးအချို့ပါဆယ်ဝယ်စားတယ်အဲ့အခွန်လေးပါလေဒီတိုင်းပဲပြစ်ထည့်လိုက်တယ်မပိတ်ထားဘူးအဲ့မှာအနံ့ဆိုးတွေပြီးတော့ကျွန်တော်တို့ထမင်းတွေစားတယ်ပို့တယ်အယိုးအရင်းတွေကိုအမိုက်တောင်းတွေထည့်လိုက်တယ်အမိုက်တောင်းတွေထဲမှာကျွန်တော်တို့မအုပ်ထားတော့အနံ့ဆိုးတွေတအားထွက်တယ်နောက်အချို့တွေရှိပါတယ်ဘေးစင်ဘေးနားမှာအမိုက်တောင်းထားရတယ်အမိုက်တောင်းကြီးတွေကိုကျွန်တော်တို့ထည့်လိုက်တယ်ထည့်လဲထည့်လိုက်ကောအဲ့ဒီအနံ့ကြီးကပကံသွားစီးတာနဲ့အနံ့ရနေတာမျိုးမိဖို့တွေဝင်လိုက်တာနဲ့အဲ့ဒီအနံ့ဆိုးကြီးထွက်နေတာမျိုးတွေတိတ်ဖြစ်ကြတယ်အဲ့ဒါကတော့လွယ်လွယ်လေးထင်ရတယ်အဲ့မှာမီးပူဆောင်မှာတအားအနံ့ဆိုးတွေထွက်တာကအိမ်ရဲ့လက်လက်ဘက်ကိုပိတ်စီတယ်ဗျ။အဲ့တော့တက်နိုင်တဲ့လောက်ပို့ပြီးတန့်ရှင်းအောင်ဘယ်လိုထားမလဲဆိုတာလေးပထမဦးစွာကျွန်တော်ပြောချင်တာ။အဲ့တော့တက်နိုင်တဲ့လောက်တော့ကျွန်တော်တို့ကတော့မီးပူဆောင်ဖြစ်တဲ့အတွက်စားပြန်စားကြံနဲ့ညက်ပတ်နေမှာပဲ။အဲ့ဒီနေရာမှာတက်နိုင်တဲ့လောက်တန့်အောင်လုပ်ဖို့ပထမဦးစွာပြောလိုတာ။အဲဟုတ်ပြီမီးပူဆောင်ကိုကျွန်တော်တို့တန့်အောင်ထားပြီ။အဲ့ဒီမှာဘာအချက်ရှိလဲဆိုတော့နောက်ဆုံးမှာကျွန်တော်တို့မီးပူဆောင်မှာကျွန်တော်တို့ပကံနေပေါ့နော်။အချို့ကြတော့ညဘက်ပြအလောက်ကပင်မန်းနေပြန်လာတယ်ညသာစားပြီးပကံတွေကိုဘေးစင်မှာတိုင်းထိုးထားတယ်မစေးဘူးအဲ့လိုမထားကောင်းဘူးဗျအဲ့ဒါတွေကစေးရတယ်ပင်မန်းလို့မစေးနိုင်တော့ရင်တောင်မှရေလေးကျင်းလာရတယ်နော်ရေလေးနေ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 ကျင်းလာပြီးအဲ့ဒီမှာဘေးစင်မှာဟိုကြည့်လိုက်ရင်အညစ်အကြေးတော့ပကံမှာရှိနေတယ်ဒါပေမဲ့အရင်ကြီးဆူဆူဝါးဝါးပြေးနေတာမျိုးမရှိတဲ့အနေအထားမျိုးထားရင်ပို့ပြီးအဆင်ပြေတယ်ဖြစ်နိုင်ညတွေကစေးဥခွက်ပကံတွေမှောက်ထားအဲ့ဒါကပိုကောင်းပါတယ်အဲ့ဒါကအိမ်ရဲ့လက်လက်ဘက်ကိုပို့ပြီးတော့ဖြစ်စီတယ်ဒါအိမ်တော်ရှင်မမမဟုတ်မိဖို့တွေဝင်တဲ့အမျိုးသားတွေလည်းဒီဟာတည်တည်နေကိစ္စပါဟုတ်ပြီအဲ့ဒါဆိုရင်နောက်ကျွန်တော်တို့မိဖို့ဆောင်မှာဘာတွေလိုလဲတဲ့မိဖို့ဆောင်ရဲ့အယောင်အနေထားမိဖို့ဆောင်ကအဝါယောင်ဖြစ်တယ်နေဗျအဲ့တော့မိဖို့ဆောင်ရဲ့နိုင်ရန်ဒီမှာအဝါယောင်တုတ်ပေးနိုင်ရပိုကောင်းတယ်နော်ထမင်းချက်တဲ့ stand တွေပေါ်မှာကျွန်တော်တို့ကအချို့ဆိုရင်မီးခံတဲ့ကတ်ခွာလေးရှိတယ်လေအဲ့ဒီကတ်ခွာရွှေရောင်လေးတွေအဝါရောင်လေးတွေအဲ့ဒါလေးတွေကျွန်တော်တို့ကကတ်ထားရတဲ့ဆိုရင်တော်တော်မီးပွားကြလဲတော်တော်နဲ့ချက်ချင်းမလောင်ဘူးအဲ့လိုဟာမျိုးလေးတွေကတ်ထားတာမျိုးပဲဖြစ်ဖြစ်မီးပိုရဲ့နိုင်ရန်တွေကိုကျွန်တော်တို့ကခုနကပြောလို့အဝါရောင်တွေတုတ်တာပဲဖြစ်ဖြစ်တုတ်ထားခြင်းဖြင့်အင်ဒီယန်ကိုလက်လက်ပါပူကောင်းစေတယ်အဲ့လိုမျိုးလေးတွေကျွန်တော်ကတော့လှုပ်ထားစေခြင်းနဲ့ဒါမီးပိုနဲ့တက်တက်ရှိတဲ့လူတွေပေါ့ဗျာအကြောင်းမျိုးကြောင့်ကျွန်တော်တို့ကမီးပိုလဲဒီနေရာအိတ်လဲဒီနေရာစားလဲဒီနေရာမျိုးဆိုရင်တော့ကျွန်တော်ပြောတာကအတုံးဝင်ခြင်းမှာဝင်မဲ့ဒါမှမီးပူဆောင်တက်တက်ရှိတဲ့လူတွေအတွက်အဲ့လိုမျိုးလေးကျွန်တော်တို့
လုပ်ဖို့လိုတယ်ဆေးအဝါလေးတုတ်ထားတာပိုကောင်းပါတယ်နောက်ပြီးတော့ကျွန်တော်တို့မီးဖိုဆောင်နဲ့အတူတူကျွန်တော်တို့ကထမင်းစားကန်လဲမီးဖိုထဲမှာစားကြတယ်ဆိုတဲ့လူမျိုးတွေရှိတယ်เนาะထမင်းစားကန်လဲစားကြတယ်အမှထမင်းဝိုင်းမှာကျွန်တော်တို့ကမိသားစုတွေလက်ဆောင်စားမိကြတယ်ဆိုရင်လက်ဆောင်စားမိကြတယ်ဆိုရင်အိမ်အောင်ဦးစီးရဲ့မျက်နှာချင်းဆိုင်မှာဗရင်းပေါက်ရှိပါသေးတယ်မီးဖိုဆောင်ထဲမှာဗရင်းပေါက်ရှိတယ်ဆိုပါတော့ဗျာတကပောင်းတစ်ခုခုရှိတယ်ဆိုပါတော့အဲ့ဒီတကပောင်းနဲ့မျက်နှာချင်းဆိုင်မှာအိမ်တိန်ရဲ့အိမ်အောင်ဦးစီးရဲ့မျက်နှာချင်းဆိုင်ထိုင်တတ်ပါတယ်နော်ဒီမှာဗရင်းပေါက်ရှိတယ်ကိုကဒီမှာထိုင်နေတယ်မျက်နှာနဲ့ဗရင်းပေါက်နဲ့ကွက်တီဖြစ်နေတဲ့ပုံစံမျိုးကိုပြောတာပါအဲ့လိုမျိုးကလည်းပို့ပြီးတော့အဆင်ပြေစေတယ်အိမ်အောင်ဦးစီးရှာလို့ဖွေလို့လွယ်ပါတယ်ဗျအဲ့လိုမျိုးလေးတွေကျွန်တော်တို့လုပ်ထားစီခြင်းနဲ့ပြီးတော့ကျွန်တော်တို့အချို့အိမ်ဒီမှာကျွန်တော်တို့ထုတ်တန်းနေရှိတယ်မိဖို့မှာလည်းထုတ်တန်းရှိတယ်အဲ့တော့မိဖို့ဆောင်မှာထုတ်တန်းရှိနေတာကိုကျွန်တော်တို့ကအဓိကအားဖြင့်ဘာညံ့လဲဆိုတော့ကျွန်တော်တို့တိကျဖုံးရွှေပညာရခြေဓာတ်ကိုအားယုတ်သွားစီတယ်ဖိကန်တာလို့ဖြစ်တယ်ဒါကြောင့်မိဖို့ဆောင်ထဲမှာကျွန်တော်တို့နံရက်ကစတေကာပုံစံလေးတွေပဲဖြစ်ဖြစ်နော်နွယ်ပန်းလေးတွေနော်အဲ့တော့နွယ်နဲ့တူတဲ့ပန်းလေးတွေအစစ်ပဲဖြစ်ဖြစ်အတုပဲဖြစ်ဖြစ်ချိတ်ဆွဲထားနိုင်ပိုကောင်းတယ်အဲ့ဒီနဲ့ပုံစံတူတဲ့ကျွန်တော်တို့ခုနကပြောတဲ့စတေကာလေးတွေဖြစ်ဖြစ်အဲ့လိုမျိုးကတ်ထားစီခြင်းနဲ့အဲ့ဒါကပို့ပြီးတော့ကောင်းပါတယ်ဟုတ်ပြီကျွန်တော်တို့မိဖို့တွေကနိုင်ရန်တွေကိုအဝါရောင်တုတ်ပြီးထမင်းစားတဲ့ထမင်းစပွဲတွေကြတော့ဘာတွေလုပ်ဖို့လိုလဲထမင်းစပွဲတွေကိုတော့ကျွန်တော်တို့ကလေအထူးသဖြင့်အစိမ်းအောင်တုတ်ဖို့လိုပါတယ်ကိုစားရထမင်းစပွဲတွေရှိမယ်တက်သားစပွဲပဲဖြစ်ဖြစ်နော်ဘလူပဲဖြစ်ဖြစ်ထမင်းစပွဲတွေမှာအစိမ်းအောင်ဒါမှမဟုတ်အစိမ်းအောင်စပွဲခင်းခင်းထားဖို့လိုပါတယ်စပွဲကင်းကိုအစိမ်းအောင်တုံးရင်တုံးမတုံးရင်အဲ့ဒီခုံကိုအစိမ်းအောင်တုတ်ထားနော်ထမင်းစပွဲဝိုင်းကိုအဲ့တော့အဲ့လိုလုပ်တာကဘာကောင်းလဲတဲ့အစိမ်းအောင်တုတ်ထားတဲ့ထမင်းဝိုင်းမှာထမင်းစားတယ်ဆိုရင်အစာကြည်လွယ်ပါတယ်ဗျအဓိကအားဖြင့်အစာကိုကြည်လွယ်စေတယ်နောက်ပြီးတော့ငွေကြေးလက်လက်ဘက်ကိုပေးတယ်နိုင်ငံတော်တော်များများမှာကျွန်တော်တို့ကအစိမ်းကိုကျွန်တော်တို့ကငွေကြေးအရောင်အပြည့်အတိအမှတ်ပြုထားကြတဲ့နိုင်ငံတွေရှိတယ်အဲ့တော့အစိမ်းအောင်စပွဲမှာစားတာအစိမ်းအောင်စပွဲငင်းခင်းထားတဲ့စပွဲဒီမှာစားတာကမိမိအတွက်ပိုပြီးအိမ်မှာလက်လက်ဘက်ကိုရွှင်စေနိုင်တဲ့အနေအထားမျိုးကျွန်တော်တွေ့ရပါတယ်။နောက်ပြီးကျွန်တော်တို့အချို့ကျွန်တော်တို့ရောင်းပါဆိုတိုက်ခန်းနေတဲ့နေကြတော့ဒီဘက်မှာအိမ်နာရေချိုးကန်ထွက်လိုက်တာနဲ့မီးဖို့ဆိုတာမျိုးဖြစ်နေတဲ့အိမ်တွေလည်းတိုက်ခန်းနေလည်းရှိကြပါလိမ့်မယ်။ဒါနေရာချင်းတဲ့အတွက်အဆင်ပြေအောင်လုပ်ကြရတာဟုတ်။အဲ့လိုအဲ့လိုမျိုးအိမ်မျိုးတွေကဖြစ်နိုင်နေဆိုရင်အိမ်နာတကားကိုဖွင့်ထားတာမျိုးမလုပ်ပါနဲ့။တယောက်ကအိမ်နာတက်ပြီးထွက်သွားတာနဲ့အိမ်နာတကားကိုချက်ပြန်ထိုးပြီးပိတ်ထားပါ။အိနာတွေကအနံ့အသက်တွေကမီးဖို့တွေဝင်ရင်မကောင်းပါဘူး။နော်အဲ့ဒါကြောင့်အိနာနဲ့ရေချိုးကန်တွဲရမီးဖို့ပါတွဲရပါတဲ့အိမ်မျိုးတွေကအဲ့ဒီအချက်ကိုတော့နည်းနည်းလေးကျွန်တော်တို့သတိထားဖို့လိုလိမ့်မယ်။နော်အဲ့ဒါလေးကိုသတိထားသေးခြင်းနဲ့ဒီလောက်ဆိုရင်ကျွန်တော်တို့မီးဖို့နဲ့ပတ်သက်ပြီးတော့တော်တော်ကြီးအဆင်ပြေပြေကျွန်တော်တို့သိလောက်ပြီ။အဲ့တော့အခြားဘာလုပ်ဖို့မီးဖို့ဆောင်မှာလိုသေးလဲ။ထွေထွေထူးထူးတော့လုပ်เสียမလိုဘူး။မီးဖို့ဆောင်ထဲမှာအဓိကအားဖြင့်မှောင်မနေဖို့လိုပါတယ်။မီးဖို့ဆောင်ကဗရင်းပေါက်တစ်ပေါက်လောက်တော့ဖောက်ထားတဲ့လို့ဗရင်းပေါက်မရှိဘူးကိုမီးဖို့ဆောင်ကြီးကမှောင်နေဆိုရင်အမြဲတမ်းအလင်းရောင်ရအောင်မီးချောင်းလေးထွန်းထားတတ်ပါတယ်မီးဖို့ဆောင်မှာ။နော်အဲ့ဒါကလည်းတိတိသားသားကိုကျွန်တော်တို့ကအိမ်ရဲ့လက်လက်ဘက်ကိုရှင်စေတယ်။နော်မီးဖို့ဆောင်မှာအဲ့လိုပုံစံလေးကျွန်တော်ကတော့လုပ်ထားစေခြင်းနဲ့။အဲ့ဒါကအင်ရှင်မားကြီးဒါတိတိသားသားရဲ့အနေထားမို့လို့ကျွန်တော်တို့ပြောပြတာဖြစ်တယ်။မီးဖို့ဆောင်ထဲမှာနောက်ပြီးတော့ကျွန်တော်တို့တတိထားရမယ့်အချက်မျိုးတွေရှိသေးတယ်ဗျ။ကျွန်တော်တို့မီးဖို့ဆောင်လေးမှာထမင်းဟင်းချက်တာအပြင်အခြားကိစ္စတော်တော်များများမီးဖို့ဆောင်ကမလုပ်သင့်ဘူး။မီးဖို့ဆောင်မှာထမင်းမဲ့ချက်ပေါ့ဗျာ။မီးဖို့ဆောင်ထဲမှာအကြောင်းမျိုးကြောင့်လာအိတ်တာမျိုးတွေမီးဖို့ဆောင်မှာအခြားတခုခုဝိုင်းဖွဲ့ပြီးတော့စကားပြောနေတာတွေမီးဖို့ဆောင်မှာလာပြီးတော့လာကစားနေတာမျိုးတွေစသဖြင့်မီးဖို့ဆောင်ကမီးဖို့နဲ့ပတ်သက်တဲ့ကိစ္စကိုလွှဲပြီးအခြားအပအီးကတွေဘာမှဝင်မလုပ်တာပို့ပြီးတော့ကောင်းပါတယ်ဗျာเนาะအဲ့ဒါကပို့ပြီးတော့အဆင်ပြေစေလိမ့်မယ်ဒီလောက်ဆိုရင်မီးဖို့ဆောင်နဲ့ပတ်သက်ပြီးတော်တော်များများသိလိမ့်မယ်ကျွန်တော်ပြောခဲ့တာလေးတွေပြန်မှတ်ပြီးတော့ဆောင်ရဆောင်ရလေးတိုင်းနေမယ်ဆိုရင်အိမ်ကပို့ပြီးတော့လက်လက်ဘက်တွေရှင်ပါလိမ့်မယ်နောက်တစ်ခါကျွန်တော်အိတ်ခန်းတွေရဲ့အကြောင်းပြောပြပါမယ်လူမှာကျွန်တော်တို့အိတ်ခန်းဆိုတာလည်းဒီနေ့ကို9နာရီ10နာရီဒီအိတ်ဖို့အတွက်စီစဉ်ထားတဲ့အခန်းဖြစ်တဲ့အတွက်အိတ်ခန်းမှာလည်းလိုအပ်တဲ့အပြင်အဆင်တွေလုပ်ဖို့လိုတယ်အိမ်တိအိမ်မှာအဲ့ဒီဘယ်နေရာမှာဘာလေးပြင်လိုက်တယ်ဆိုရင်ပဲအဲ့ဒီအိမ်ရဲ့တကယ်ကိုအိမ်နေရာချထားတဲ့ပညာဆိုတာတကယ်အားရစရာကောင်းတဲ့အနေအထားမျိုးရှိပါတယ်။တေချာစနစ်တကျလုံတက်တယ်ဆိုရင်လေ။လောက်ဆောင်တော့သဘောပေါက်မှာတင်တဲ့ခုနကတောင်းများအားလုံးကောင်းသောလူဝင်ဆန္ဒတွေပြေဝနိုင်ကြပါစေဗျာ။